မြန်မာတောင်ဆူဒန်နဲ့အာဖဂန်နစ္စတန်နိုင်ငံတို့မှာလူတွေစုလိုက်ပြုံလိုက်ပေါ်အလွတ်အလွန်ရက်စက်တဲ့ရာဇဝတ်မှုတွေကျူးလွန်နေလို့ R2P တက်လက်မှုအမှတ်144ကိုထုတ်ပြန်လိုက်တယ်လို့ကုလသမဂ္ဂလူ့ခွင့်ရေးဆိုင်ရာမဟာမင်းကြီးယုံ OHCHR ကမလ18ရက်မှာစာထုတ်လိုက်ပါတယ်ကာကွယ်ဖို့တောင်းဝန်ရှိတဲ့နေရာမှာအဓိကဦးစားပေးနိုင်ကအဖြစ်မြန်မာကိုသတ်မှတ်ထားတာပါလုံခြုံရေးတပ်တွေကလူသေတဲ့အထိအကြမ်းဖက်နေတာကိုရပ်တန့်ဖို့နဲ့နိုင်ငံတကာလူအဖွဲ့အစည်းကကာကွယ်ဖို့တောင်းဝန် R2P ကိုထမ်းဆောင်ပေးဖို့မြန်မာနိုင်ငံတလွှားကလူထုစံနာပြပွဲတွေမှာပြည်သူတွေကနိုင်ငံတကာလူအဖွဲ့အစည်းကိုဆက်တိုက်ဆော့ဩနေခဲ့တယ်လို့လည်း OHCHR ကပြောပါတယ်1990ပြည့်လွန်နှစ်တွေကရဝန္ဒါနဲ့ယူဂိုစလာဗီးယားနိုင်ငံဟောင်းတို့မှာကျူးလွန်တဲ့ရက်စက်မှုတွေကိုလုံလုံလောက်လောက်တုတ်ပြန်မှုနိုင်ငံတကာလူအဖွဲ့အစည်းကပြက်ကွက်ခဲ့တာကိုတုတ်ပြန်ဖို့ R2B အတွေ့အခေါ်ပေါ်လာတာလို့ကမ္ဘာလုံးဆိုင်ရာအဖွဲ့ကြီးမန်နေဂျာနာဒီယာခုတ်က PPCC ပြောပါတယ်ကုလသမဂ္ဂလုံခြုံရေးကောင်စီမြမအိမ်နီးချင်းနဲ့ကမ္ဘာတလွှားကအစိုးရတွေကမြမပြည်သူတွေရဲ့မေတ္တာရက်ခံချက်ကိုအလေးကယူပြုဖို့နဲ့အနာဂတ်မှာလူသားတို့အပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေဖြစ်လာမဲ့ထိန်းချုပ်မှုတွေကိုရင်ဆိုင်ဖို့မဖြစ်မနေအရေးကြီးတယ်။ဆုံးဖြတ်ချက်တက်သားတဲ့ညီညွတ်တဲ့တန်တမာရေးအေးအေးယူမှုသာလျှင်မြန်မာနိုင်ငံတည်းကနောက်ထပ်အသက်ဆုံးရှုံးမှုတွေကိုဟန့်တားနိုင်မယ်လို့လည်းသူကပြောပါတယ်။မြန်မာစစ်တပ်ကလူတွေကိုအစုလိုက်ပြုံလိုက်တတ်နေတာဟာလူသားတို့အပေါ်ကျူးလွန်တဲ့ရာဇဝတ်မှုမြောက်တယ်လို့လည်းကြေညာချက်ကဆိုပါတယ်မလ14ရက်ကတရက်ထဲမှာလူအယောက်50ကျော်အသက်ခံရတဲ့အတွက်အရက်သားအစိုးရကိုစစ်တပ်ကအာဏာသိမ်းပြီးသွေးစွန်းစုံနေဖြစ်ခဲ့တယ်လို့လည်းဆိုပါတယ်လုံခြုံရေးတပ်တွေကလူအုပ်ကိုကြီးအစ်စ်တွေနဲ့ပြစ်ခတ်နေတာအရက်သားပိုင်ဆိုင်မှုတွေကိုဖျက်ဆီးနေတာနဲ့ဆေးဘက်စည်ရနာဝန်ထမ်းတွေကိုတိုက်ခိုက်နေတာတွေကိုရုပ်သံထဲမှာရိုက်ကူမိကြတယ်လို့ OHCHR ကဆိုပါတယ်နိုင်ငံရဲ့အကြီးဆုံးမြို့ကြီးတွေဖြစ်တဲ့ရန်ကုန်နဲ့မန္တလေးမြို့တွေကမြို့နယ်တွေအတော်များများမှာစစ်အုပ်ချုပ်ရေးဥပဒေကြထန်ခဲ့ပါတယ်ဒါကြောင့်အရက်သားဆန္ဒပြသူတွေဟာစစ်ခုံရုံးမှာအယူခံဝင်ခွင့်မရှိတဲ့စစ်ဆေးစီရင်ချက်အချခံရမှာပါတက်ကြွလှုပ်ရှားသူတွေအချင်းချင်းရောအပြင်ကဘာနဲ့ပါဆက်သွယ်လို့မရအောင်စစ်တပ်ကအင်တာနက်ကိုပိတ်ပစ်ခဲ့ပါတယ်စစ်အာဏာသိမ်းပြီးကတည်းကအခုထိလုံခြုံရေးတပ်တွေတက်လို့တေသူ149ယောက်ထက်မနည်းရှိနေပြီလို့ကုလသမဂ္ဂလူအခွင့်ရေးဆိုင်ရာမဟာမင်းကြီးယုံကပြောပါတယ်ဒါပေမဲ့မြန်မာနိုင်ငံတွေကစိတ်ချရတဲ့အစီရင်ခံစာတွေရတေဆုံးသူ200ကျော်ထိမြင့်နိုင်တယ်လို့ဆိုပါတယ်လုံခြုံရေးတပ်တွေထိမ့်သိမ်းခံရချိန်မှာတည်ဆုံးသူ9ယောက်ချက်မနေရှိပြီး2ယောက်မှာနှိပ်စက်ခံရတဲ့လက္ခဏာတွေရှိတယ်လို့လည်း OHCHR ကအတည်ပြုပါတယ်KIA နဲ့စစ်တပ်တိုက်ပွဲဖြစ်နေတဲ့မြစ်ဆုံအထက်ပိုင်းကဝေးထွက်ကြေးရွာသားတွေတိုက်ပွဲရှောင်လာကြပြီမဲ့တန်နေခဲ့သူအနည်းငယ်ရှိနေသေးတယ်လို့မလ16ရက်ည10နာရီမှာပလနာစိန့်ဂျိုဆက်စစ်ရှောင်စခန်းကိုရောက်ရှိလာသူတွေကပြောပါတယ်မလ15ရက်နေ့ညနေ9နာရီခွဲအချိန်မှာတိုက်ပွဲဖြစ်ခဲ့တာကြောင့်တောင်ယာလုပ်ငန်းခွင်ကအပြန်ဗားပစ္စည်းမှမတည်လာနိုင်ကြပဲတိလာကြသူတွေရှိသလိုတက်ကြီးဝဲအိုတွေအပန်စွမ်းသူတွေနဲ့ကျန်းမာရေးမကောင်းသူတွေပါဘေးလွတ်ရာတောင်ကုန်းတွေမှာညဘက်တင်းချောင်ပြီးဘေးလွတ်ရာထွက်ပြေးခဲ့ကြရတာဖြစ်ပါတယ်။တရွာလုံးနီးပါးစစ်ပေးတင်းချောင်လာကြတာဖြစ်ပြီးရှမ်းနယ်ဗမာတွေကတော့မြစ်ဆုံကဘုံကြီးကျောင်းကတဲခုနေကြတယ်လို့သိရပါတယ်။ငားတိုင်ခွန်းနဲ့ပြစ်တယ်။အဲ့ချင်းကလည်းကျမတို့ကတော်တယ်ကိုထွက်ပြေးသွားပြီးထွက်ပြေးညလုံးမြစ်နေပေးဒီလမ်းချောက်ကြတာဝေခေါင်းနဲ့ဝေရှိဝေရှိအသက်ရှိတင်းဆိုတဲ့ရွာရှိတဲ့တင်းရွာမရောက်မှာတို့အရင်ကလုထားတောင်ရဟောင်းအဲ့ဒီကုန်းပေါ်မှာတက်ဖို့တကြီးရွယ်အုံနဲ့ကလေးတွေနဲ့လူစုကလေးနဲ့ရှေလက်မတန်းဆန်းတွေနဲ့အကုန်လုံးတွဲခေါ်မှတုံးလိုက်ကြကြတော့အဲတောင်ကုန်းမတက်ရတယ်ပြင်တောင်ကုန်းရောက်တယ်နဲ့တောင်ရဟောင်းရှိအဲတောင်ရဟောင်းကလူများတွေရဲ့အခင်းတွေအစုပ်လုပ်တွေယူမှဟုတ်တောင်ထဲမှာသွားအိနေရအမကိုပိုင်ပစ္စည်းစင်ကျမတို့ကစက်တွေဝက်တွေမွေးတာပေါ့နော်ဘာမှတောင်မင်းတောင်ကြည့်မခေရဒီတိုင်းပဲတက်တောင်မလုပ်တာ
ဟိုစီးစရာတန်ကြီးကအစအကုန်လုံးဘာမှတော့မရှိဘူးအကုန်ထထခဲ့ရတာဟုတ်တယ်တိုက်ပွဲတွေဖြစ်နေတဲ့ဇနီတူရန်ဂွေးထော်ပစီစွတ်နဲ့တံပေါင်ရန်ကြေးရတွေကဒေသခံတွေဟာတချို့လဲမြစ်ကြီးနာဘက်ကိုစစ်ဆောင်လာကြသလိုတချို့ကတော့ KIA ထိန်းချုပ်နေမြေမှာစစ်ဆောင်စခန်းတွေစီတိမ်းရှောင်သွားကြတယ်လို့ဝေးထော်ရွာကကိုမုံခေါလာကပြောပါတယ်ရွာမှာတော့နှစ်ယောက်ပဲသုံးယောက်ပဲရှိတယ်အဲ့အိမ်ဆောင်နေပေါ့တချို့တွေကသူတို့ကခေါင်းမာနေပေါ့ကွာပြောမယ်ဆိုရင်သူတို့ကတေးလေးတေးပစီပေါ့အိမ်ချနေရွာတွေကအမြင်မဆွလွနိုင်ဘူးပေါ့စစ်အားကြီးထိလိုက်တော့သူတို့အိုးတောင်ကုန်းနေမှာအမှထွက်ပြေးမှခဏရှောင်းတာပေါ့စစ်လေဂိတ်တွေပိတ်သွားရင်ကုလို့မရတော့မောင်းတဲ့လူတွေသူတို့လည်းထွက်ပြေးကုန်တာပေါ့စစ်ကြောင်းတွေပါထိုးလာမှာလားဘာလားဆိုတော့မသိဘူးလေနော်တခြားယူပါတွေကအိုးအထက်ဘက်ကပြေးသွားကဲတင်းချုပ်နေမိပဲဟို KI တင်းချုပ်နေမိပဲမှာကက်မြေအမျိုးခဏရှောင်းဖို့အတွက်ဆောက်ထားတဲ့တည်နေပါရင်တော့ကြားတော့ကြားတယ်ဒါပေမဲ့အတိကြတော့ဟုတ်လားမဟုတ်လားတော့မသိဘူးလေနော်စစ်ဘေးတင်းရှောင်းလာတဲ့ဒေါ်လဟာရွေတောင်ပြောတာကတော့မပောက်ပွဲသေးတဲ့လက်နဲ့ကြည်တာငွေထောင်ချောင်းပေးမှကြံနေသေးတယ်လို့ပြောပါတယ်။ဟိုမျိုးကျမတို့ကဒီအောက်မှာဝတ်နေတယ်နော်။အဲ့ဒါဟိုအပေါ်နဲ့စင်းစင်းနဲ့အဲ့လိုမျိုးလာတာဟုတ်တယ်။ဝီးကျမလာတယ်နော်။ကလေးတွေကအလုံးကျမတင်နေရဟာဆိုကျမလည်းအပေါ်ကြည့်လိုက်အောက်ကြည့်လိုက်တယ်နဲ။ဟိုမျိုးပုံလို့ပုံလို့ပုံလို့ဆိုကျမမျိုးမြေစင်းစင်းနဲ့လောင်ပြောလာတာ။အကြီးကြီးဟုတ်တယ်။ဒါမကြီးဘူးလေနော်။အဲ့လောက်ဆိုတော့အခုကြလာငါတို့တေတော့မှဆိုရှင်သူအလုံးဝတ်တယ်ဝတ်တယ်ချင်တာဆိုတေးတောင်မှာစမကြတော့ဟုတ်တယ်အဲ့မှာအဲ့မှာကြာနေတာအဲ့ဒါလေမြစ်ဆုံတစ်ဖက်ကန်းကနေဆက်လင်းနဲ့ကူးလာပြီးတံဖဲကိုရောက်လာတဲ့စစ်ရှောင်း200ကျော်ကိုမပခတ်တိုင်းမှုကမြစ်ကြီးနာဘက်ဖြတ်တန်းခွင့်မပေးတာကြောင့်တံဖဲက RC တောင်းဝန်းထဲမှာညပိုင်းအထိနေခဲ့ကြရပါတယ်အဲ့ဒီနောက်တော့ငင်းချင်းကြီးအကျိုးဆောင်အဖွဲ့ PCG ကနှိမ့်နိုင်ပြီးကားနဲ့တွားရောက်ခေါ်ခဲ့တဲ့အတွက်ရခင်ကသူတို့2019ခုနှစ်ပိုင်းလောက်အထိစစ်ဆောင်လဲ့ဘူးတဲ့မြစ်ကြီးနာမြို့ပါလနာစိန့်ဂျိုဇက်စစ်ဆောင်စခန်းမှာ140ကျော်ရောက်ရှိနေပြီးစစ်ဆောင်ဦးရေ10ခန်းလောက်က Trinity Camps ကြီးမလာ16ရက်ည10နာရီဝန်းကျင်ကရောက်ရှိလာခဲ့တာဖြစ်ပါတယ်အနာသိစကောင်စီရဲ့အကြံဖက်ဖြစ်ခတ်ဖန်စီနိုင်နေမှုတွေကြောင့်လူသေဆုံးမှုတွေရှိနေပေမဲ့မုံရွာမြို့မှာပင်မသပိတ်စစ်ကြောင်းကိုဒီကနေ့လူအင်အားထောင်တဲ့ချီလှည့်လည်ဆန္ဒပြခဲ့ကြပါတယ်မလ15ရက်နေ့ကမုံရွာမြို့မှာဖန်စီခံရပြီးရိုက်နှက်ခံခဲ့ရသူတစ်တော်ဦးစည်းဌာနက CDM ဝန်ထမ်းဟာအုံနောက်သွေးခဲတန်းရာနဲ့မလ18ရက်နေ့မနေ့ပိုင်းကပွဲလွန်သွားခဲ့ပါတယ်မုံရွာဆန္ဒပြမှုတွေတွင်စစ်တပ်ရဲ့ရဲကအကြမ်းဖက်ဖြိုခွင်းမှုတွေကြောင့်တေဆုံးသူ17ယောက်ရှိသွားပြီဖြစ်ပါတယ်မုံရွာပင်မသပိတ်စစ်ကြောင်းကိုလာရောက်ပူးပေါင်းတဲ့လူတွေကိုဖမ်းဆီးတာဆန္ဒပြသူတွေကိုတင်ဆောင်လာတဲ့ကားကိုတနက်နဲ့ပစ်ခဲ့လို့တေဆုံးဒဏ်ရာရသူတွေလည်းရှိခဲ့ပါတယ်ဒါပေမဲ့ဒီနေ့မလ18ရက်နေ့မှာတော့မုံရွာမှာစစ်အာဏာရှင်ဆန့်ကျင်တဲ့တပိတ်စစ်ကြောင်းတွေဟာရတဲ့နည်းနဲ့ဆက်လက်ချစ်တဲ့ဆန္ဒပြနေကြပါတယ်ပါကစ္စတန်မြို့နယ်ညင်တော်သာလမ်းမမှာရှိတဲ့အတားအဆီးတွေကိုမလ18ရက်နေ့မနေ့ပိုင်းကစစ်တပ်ရဲ့ရဲကလာရောက်ပြီးရက်ွက်နေပြည်သူတွေကိုဖယ်ရှားရှင်းလင်းခိုင်းခဲ့တာပါဆန္ဒပြပြည်သူတွေနဲ့ရက်ကွက်နေပြည်သူတွေကိုဖမ်းဆီးတာတွေရိုက်နှက်တာတွေမရှိဘဲအတားအဆီးတွေကိုသာဖယ်ရှားခိုင်းခဲ့တာဖြစ်တယ်လို့ဒေသခံတွေစီကသိရပါတယ်။အာဏာသိမ်းစစ်ကောင်စီဟာမနေ့ကတည်းကဆန္ဒပြပြည်သူတွေကိုဖမ်းဆီးပြီးအကာအကွယ်အတားအဆီးတွေကိုဖယ်ရှားရှင်းလင်းခိုင်းတယ်လို့အခုမနေ့ပိုင်းမှာလည်းပါကေတအပါအဝင်တာအုပ်ကလာအပြင်အခြားမြို့နယ်တွေမှာလည်းအတားအဆီးတွေဖယ်ရှားရှင်းလင်းတာတွေလှုပ်ဆောင်လာပါတယ်။စစ်ကောင်စီဟာမြန်မာနိုင်ငံမှာဒီမိုကရေစီအစိုးရကိုအာဏာပြန်လွှဲဖို့စော်ဩချက်တွေကိုကြီးစံနဲ့တုံ့ပြန်ခဲ့တယ်။ဒီဗျူဟာတွေဟာပြည်သူဆန္ဒကိုကိုစားမပြုသလိုဗမာစစ်တပ်ဟာသူတို့တကူကောင်အကျိုးစီးပွားအတွက်အာဏာသိမ်းခဲ့တယ်ဆိုတာသတိပေးနေတယ်လို့အမေရိကန်အာဆပစိဖိတ်မီဒီယာဌာနချုပ်ကမလ18ရက်နေ့မှာဖော်ပြခဲ့ပါတယ်။မြန်မာလုံခြုံရေးတပ်ဖွဲ့တွေဟာသူတို့ပြည်သူတွေကိုသူတို့ရရဆက်ဆက်တိုက်ခိုက်နေကြတယ်နိုင်ငံတော်အားမှာလူဒါဇင်ချီတတ်နေကြတယ်
စစ်ကောင်စီရဲ့မြန်မာပြည်သူအပေါ်အကြမ်းဖက်မှုဟာစောင့်စည်းမှုမရှိသလိုပြစ်မလွတ်နိုင်ဘူးလို့အမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနဒုပြောခွင့်ရဂျယ်လီနာပေါ်တာကမတ်လ15ရက်သတင်းစာရှင်းလင်းပွဲမှာပြောခဲ့ပါတယ်အကြမ်းဖက်မှုတိုးလာတာနဲ့စစ်အာဏာသိမ်းတာကိုဆန့်ကျင်ဖို့နိုင်ငံအားလုံးကခင်ခိုင်မာမာအရေးယူဆောင်ရွက်ဖို့အမေရိကန်ဟာဆက်လက်ဆော်ဩခဲ့ပါတယ်မန္တလေးတိုင်းဝန်ဒွေမျိုးကစစ်မှုဆောင်မှာမတ်လ18ရက်နေ့နေ့လယ်ကလောင်စာဆီတိုးလောင်ရုံမီးလောင်ခဲ့တဲ့အတွက်ဒက်စီဒီဇယ်စီဂါလန်ပေါင်း 2,500 နဲ့နေအိမ်တစ်လုံးမီးလောင်ဆုံးရှုံးခဲ့ပါတယ်။ဝန်တွင်းဆက်မှုဆောင်မှာရှိတဲ့ဦးမြင့်ဦးပိုင်နဲ့ပိုးဦးပိုးရွှင်လောင်စာဆီတိုးလောင်ရုံမှာလောင်စာဆီပေပါထဲကလောင်စာဆီတွေကို9ကလန်ဝင်ပုံးနေတဲ့ကိုပြောင်းလဲထည့်စဉ်စီကောက်နဲ့ပေပါနှုတ်ခမ်းတို့ဖွတ်တိုက်မိတာကြောင့်မိပွားများပွင့်ထွက်တာမီးလောင်ခဲ့တာပါ။လောင်စာဆီဖြစ်တဲ့အတွက်မိသက်စေသူအလုံး20နဲ့အမြောက်စေရီ180လောက်အသုံးပြုခဲ့ရသလိုမိထီလာတာစီဝန်တွင်မြို့သုံးမြို့ကမိသက်က18စီလောက်နဲ့မိငိမ့်သက်ခဲ့ရပြီး96သိန်းလောက်ဆုံးဆုံးတယ်လို့မိသက်ဝန်ထမ်းတအူးကပြောပါတယ်သူ့မိုးအုပ်ကတထအိမ်တစ်လုံးနဲ့ဓာတ်စီဒီဇယ်လောင်စာစီ2500ဂလန်မိလောင်ဆုံးဆုံးသွားတယ်လို့သိရပါတယ်မိထီလာမိသက်ကားတစီဝန်တွင်းကိုမိငိမ့်သက်ဖို့လာစဉ်မိထီလာပြည်သားရ3လမ်းနဲ့4လမ်းကြားမှာအမျိုးသမီးတူစီးလာတဲ့ဆိုင်ကယ်တစီနဲ့ချိန်မိပြီးလဲကျသွားတဲ့အတွက်လက်ကျိုးနှံရိုးကျိုးဦးကောင်းတန်ရရသွားပြီးမန္တလေးဆေးရုံမှာဆေးကုသနေတယ်လို့သိရပါတယ်မိပေါ်ဆစွာအသုံးပြုသူဦးမြင့်ဦးအားဝန်တွင်းမျိုးမရဲစခန်းမှာမိပေါ်ဆမှုရစသက်ကြီးပုံမှ185နဲ့အမှုဖွင့်လာပါတယ်ပါကေတညင်တော်သာလမ်းဘက်မှာသူမနသပိတ်စခန်းဖွင့်ကဆန္ဒပြသူတွေရှိတယ်လို့စစ်တပ်ကလည်းအရက်သားတွေကိုအုံပြုပြီးလမ်းပေါ်ကအတားအဆီးတွေကိုဖယ်ရှားရှင်းလင်းခဲ့ပါတယ်။ဖလိုင်မြို့နယ်ဘူရာယုံလမ်းမှာလည်းညလေပိုင်းထိုင်သပိတ်ကိုအောင်မြင်စွာပြုလုပ်ခဲ့ပါတယ်။ရန်ကုန်တဲကမြို့နယ်တချို့တွေမှာလမ်းပေါ်အတားအဆီးတွေလိုက်လံဖယ်ရှားတာကလွယ်လို့ကျက်ကပြုတ်ခွေးမှုတွေတိတ်မရှိပေမဲ့တာမွေမြို့နယ်ထဲမှာကြောက်ကြစနစ်နဲ့ဆန္ဒပြသူတွေလမ်းပေါ်ကအတားအဆီးတွေကိုမီးရှို့မှုတွေရှိနေပြီးကြည်စစ်ရာဘာကြီးအတန်ဘုံမျက်ရည်ယိုဘုံတွေနဲ့ကျက်ကပြုတ်ခွေးမှုတွေရှိပေမဲ့ထိခိုက်ဒဏ်ရာရသူညနေပိုင်းအထိမရှိဘူးလို့ဆန္ဒပြသူလူငယ်တွေကဆိုပါတယ်အလုံးမြို့နယ်ကွင်းချောင်းလမ်းမှာလည်းလူငယ်တွေဥဆောင်တဲ့သပိတ်ကိုတက်ခပ်ဖြိုခွင်းမှုတွေရှိခဲ့ပြီးလူငယ်တွေဘက်ကလည်းကြွေးကြော်တဲ့အနေနဲ့အတူမီရှူမီပန်းတွေနဲ့ပြန်လည်တက်ခတ်ခဲ့ကြပါတယ်။တာမွေကြောက်မြောင်းမှလည်းဆန္ဒပြလူငယ်တွေကိုစစ်တပ်ကတက်ခတ်ဖမ်းဆီးခေါ်ဆောင်သွားတာ10ယောက်ကျော်လောက်ရှိတယ်လို့သိရပါတယ်။ဖမ်းဆီးခံရသူတွေထဲမှာဒဏ်ရာရတဲ့သူတွေလည်းပါတယ်လို့ဒေသခံတွေကပြောပါတယ်။စီအနာရှင်ဆက်ကျင်လူမှုဆန္ဒပြပွဲတွေအတွင်းမတရားအကြမ်းဖက်ဖြိုခွင်းမှုတွေကြောင့်ကြောက်ဆုံးသူဦးရေဟာ218ယောက်ရှိလာခဲ့ပြီဖြစ်တယ်လို့နိုင်ငံရေးအကျဉ်းသားများကူညီဆောက်ရှောက်ရေးအသင်း EAPP ကထုတ်ပြန်ပါတယ်ဒီစီးရင်ဟာပြီးခဲ့တဲ့ February 1ရက်နေ့ကနေမတ်လ18ရက်နေ့အထိမှတ်တမ်းပြုစုထားတာဖြစ်ပြီးဖန်စီတရားစွဲဆိုတည်တံချမှတ်ခံရသူစုစုပေါင်း2192ဦးရှိနေပြီဖြစ်ပါတယ်အဲ့ဒီထဲကထောင်ဒဏ်ချမှတ်ခံရသူ15ယောက်အမှုခွင့်ခံရပြီးဖမ်းဝရန်ထုတ်ခံရတဲ့အတွက်တိမ်းရှောင်နေသူ83ယောက်ပြန်လည်လွတ်မြောက်လာသူ319ယောက်ရှိနေတဲ့အတွက်လက်ရှိအချိန်ထိ1892ယောက်ဟာဖမ်းဆီးတရားစွဲဆိုတည်တံချမှတ်ခံရတယ်လို့ဖော်ပြထားပါတယ်ဖန်စီတရားစွဲခံရတဲ့တနင်္သာရီတိုင်းဒေသကြီးမြိတ်မြို့က DPP သတင်းတောက်ကိုကောင်းမြတ်လှိုင်ခေါ်ကိုအောင်ကျော်ကိုမလ30ရက်နေ့မှာရုံးထုတ်မယ်လို့သူရှိနေကပြောပါတယ်ကိုအောင်ကျော်ကိုပုံမှန်905ကကြီနဲ့စွဲဆိုတဲ့အမှုတရားရုံးရောက်ရှိပြီဖြစ်ပြီးမကြခင်ရက်ပိုင်းတွင်မြိတ်ထောင်မှာကိုစလဲပါဝါလွှဲယူသွားမယ်လို့သူကပြောပါတယ်
DPP သတင်းတော်ကိုအောင်ကျော်ကိုမလ၁ရက်နေ့ညမှာအကြမ်းဖက်စစ်တပ်နဲ့ရဲတပ်ဖွဲ့တွေကမြိတ်မြို့ကနေအိမ်တွင်အင်အားသုံးချင်းနှင်းဝင်ရောက်ဖမ်းဆီးသွားတာဖြစ်ပါတယ်။အလားတူပဲခူးတိုင်းဒေသကြီးတီမြို့က DPP သတင်းတော်ကိုမင်းညိုအပါအဝင်သတင်းသမားစုစုပေါင်း40ရောက်လောက်ဖမ်းဆီးခံထားရတယ်လို့သိရပါတယ်။တက်မတော်ကိုအကြီးညိုပြည့်စုံမှုပုံမှ905ကကြီအရာအပြစ်ရှိတယ်လို့ဆုံးဖြတ်ပါကထောင်တန်းအများဆုံးနှစ်နှစ်နဲ့ငွေတန်းမှာပူတွဲချမှတ်နိုင်ပါတယ်မွန်ညွတ်ရေးပါတီဘဝအလုံးမှုဆောင်အဖွဲ့ဝင်ဒေါက်တာပညာအောင်မိုးကိုအကြမ်းဖက်စစ်ကောက်စီဝင်ဖြစ်အာဏာသိမ်းစစ်အုပ်စုကခက်အပ်တောင်းပေးအပ်လိုက်ပါတယ်ဒေါက်တာပညာအောင်မိုးကိုတော့စစ်ကောက်စီအဖွဲ့ဝင်ဖြစ်ခက်အပ်တာဝန်ပေးကြောင်းမလ18ရက်နေ့ညပိုင်းမှာအာနာသိစစ်အုပ်စုကသိမ်းယူထားတဲ့ MRTV ကတင်ညာသွားခဲ့ပါတယ်ဒေါက်တာပညာအောင်မိုးဟာပြီးခဲ့တဲ့2020အထွေထွေရွေးကောက်ပွဲမှာရေးမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်အဖြစ်ရွေးကောက်တင်မြှောက်ခံရသူဖြစ်သလိုအကြမ်းဖက်စစ်ကောင်စီအဖွဲ့ဝင်အဖြစ်တာဝန်ထမ်းဆောင်ဖို့မွန်ညီညွတ်ရေးပါတီကရွေးချယ်ထားတဲ့ကိုယ်စားလှယ်တဦးလည်းဖြစ်ပါတယ်အာနာသိစစ်အုပ်စုဟာမွန်ပြည်နယ်စီမံအုပ်ချုပ်ရေးကောင်စီမှလည်းမွန်ညွရေးပါတီပြောရေးဆိုခွင့်ရှိသူနိုင်လီဓမ္မကိုအဖွဲ့ဝင်ဖြစ်ခန့်အပ်တောင်းပေးထားပါတယ်မြန်မာနိုင်ငံဟာတရုတ်စီးပွားရေးလုပ်ငန်းတွေနဲ့နိုင်ငံသားတွေဘေးကင်းနာသေးကြစေရေးခန့်ခိုင်လုံလုံနဲ့ပူပြီးတော့အားပါပါဆောင်ရွက်တင့်တယ်လို့တရုတ်နိုင်ငံကြားရေးဝန်ကြီးဌာနပြောခွင့်ရကျောက်လီကျန်းကမလ18ရက်မှာကျင်းပတဲ့သတင်းစာရှင်းလင်းပွဲအတွင်းပြောလိုက်ပါတယ်မလ14ရက်ကတရုတ်စစ်ရုံ30ကျော်တိုက်ခိုက်ခံရပြီးခုလိုပြောလိုက်တာပါအရင်လကမြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းခံရပြီးတရုတ်နဲ့အိမ်နီးချင်းမြန်မာနိုင်ငံမှာဗျမ်းပဒါတွေဖြစ်နေခဲ့တယ်လို့ရိုက်တာသတင်းဌာနကရေးပါတယ်မလ16ရက်ကတော့မြန်မာနိုင်ငံတွေကမရှိမဖြစ်မဟုတ်တဲ့ဝန်ထမ်းတွေကိုဘေးလွတ်ရာရွှေ့ပြောင်းပေးဖို့တရုတ်အစိုးရဟာအစိုးရပိုင်းလုပ်ငန်းကြီးတွေကိုညှို့ချခဲ့တယ်လို့ညှို့ချခံကုမ္ပဏီသတင်းအရင်းမြစ်တွေကိုကိုးကားပြီးဟောင်ကောင်အခြေစိုက် South China Morning Post သတင်းစာကပြောခဲ့ပါတယ်ဒါပေမဲ့မြန်မာနိုင်ငံထဲမှာလုပ်ငန်းလဲပတ်နေတဲ့တရုတ်အစိုးရပိုင်းလုပ်ငန်းတွေရွှေ့ပြောင်းဖို့အမိန့်မရဘူးလို့ဝန်ထမ်းတွေကပြောခဲ့ကြောင်းတရုတ်အစိုးရပိုင် Global Times သတင်းဌာနကဗုဒ္ဓဟူးနေ့မှာအစီရင်ခံခဲ့ပါတယ်။ဒါကြောင့်မြန်မာနိုင်ငံထဲမှာပုံပြင်းထန်ပြီးစိုးရိမ်စရာကောင်းတဲ့အရေးယူဆောင်ရွက်ချက်တွေလှုပ်ဆောင်လုပ်မယ်ဆိုတာကိုတရုတ်အစိုးရမီဒီယာကအရေးနမိတ်ပြနေတယ်လို့အမေရိကန်အခြေစိုက် The Diplomat သတင်းဌာနကအစီရင်ခံခဲ့ပါတယ်။မြန်မာအာဏာသိမ်းစစ်ကောင်စီဟာထိမ့်သိမ်းခံအရက်ဖက်ကောင်းဆောင်ဒေါ်အောင်ဆန်းစုကြည်ကိုအာဂရီလိုက်စားမှုတိုက်ဖြတ်ရေးဥပဒေချိုးဖောက်မှုနဲ့တရားစွဲထားတယ်လို့စစ်တပ်ထိန်းချုပ်ထားတဲ့ MRTV ရုပ်သံကမလ18ရက်နေ့မှာကြေညာလိုက်ပါတယ်စစ်ကောင်စီဟာအစောပိုင်းကအခြားအမှုလေးမှုကိုပါတရားစွဲထားပြီးသားလို့ Straight Times နဲ့ Bloomberg သတင်းဌာနတို့ကအတိအသီးအစီရင်ခံပါတယ်စေပိုင်ဆောက်လုပ်ရေးလုပ်ငန်းရှင်မဝိတ်ကသူ့စီမံကိန်းတွေချောချောမောမောလုပ်နိုင်လို့ဒေါ်အောင်ဆန်းစုကြည်ကိုသူ့အိမ်မှာ၄ချိန်ခွဲပြီး2018ကနေ2020 April အတွင်းအမေရိကန်ဒေါ်လာ၅သိန်းခွဲပေးခဲ့တယ်လို့ပြောနေပုံကိုရုပ်သံကပြသပါတယ်ညဉ့်ညင်သက်သေမရှိဘူးလို့လည်းသူကပြောခဲ့ပါတယ်စစ်အာဏာပိုင်တွေဟာဒေါ်အောင်ဆန်းစုကြည်ကိုသူ့ဥပဒေအကြံပေးအဖွဲ့နဲ့တွေးလို့မရအောင်ဟန်တာထားပါတယ်သူ့ရဲ့ဥပဒေအကြံပေးအဖွဲ့ကတော့အမှားလုပ်ထားတာမရှိဘူးလို့ညင်းပါတယ်ဆွဲချက်အားလုံးကနိုင်ငံရေးအခွင့်ရွှေ့တာလို့ရှုမြင်ကြောင်းပြောဆိုထားပါတယ်မတ်လ15ရက်မှာစီစဉ်ထားတဲ့ဒေါ်အောင်ဆန်းစုကြည်ရဲ့တရားရုံးယုံကျင်းကိုလည်းအင်တာနက်ပြတ်နေတယ်ဆိုတဲ့အကြောင်းပြချက်နဲ့မတ်လ24ရက်ကိုရွှေ့ခဲ့ပါတယ်ဒါပေမဲ့စစ်ကောင်စီဟာလူအယောက်200ကျော်တည်ဆုံးခဲ့ရတဲ့ကြီးလုံးကျွတ်ဆန္ဒပြပွဲကိုဟန့်တားဖို့ဆက်သွယ်ရေးလမ်းကြောင်းတွေဖြတ်တောက်ထားတယ်လို့မီဒီယာတွေကဖော်ထုတ်ပြောဆိုကြပါတယ်။ဒေါ်အောင်ဆန်းစုကြည်ဟာဒေါခင်ကြီးဖောင်ဒေးရှင်းအတွက်လှူထားတဲ့ရန်ပုံငွေတွေကိုကိုရေးကိုတာအတွက်ယူသုံးထားတယ်။
Nangan by Nigu, Foundation Young Grand Dread, Anga Charane, Nipidoga, Thumb within Nanjao Dread, Niwe Rama, Zigwa Pauzeta, Nade Zine, Yayu Kere Lule, Sikau Siga, Suswet Habare. Yingale, Do Ansan Suchiha, Pinko Toko Ubidi, Abawa Gabi Simae Ubidi, Delico Satoe Ubidine, Coloni Kika, Pogmatiku Ama, Loso Murine, Deaswe Kana Yabare. Kita, Dutia Tamara, Mawin Kaipan, Usang Jimbare, Dida Zu Soya Pue, Siwe Messing, Tin Nin Zang, Natana Sati, Sompiacha Ea, Ain't No Newsa, Yes Sidda Aka Jatin Wine, Mita Wunsang Larigu, Don Swe Mu Yuni Alo Dre, Natana Sata Kuni, Pepoy La Dianiga Satin Yi, Twin Chemshi, Kin Lo Queen, Akame Dujao, Simange, Banda Yine, Samu Wunjitana, Kita, Pirao Zuunji, Uti Tonanga, Jinya de Totavare. Dabi, Ain't no Mahode and Yusanya Dre, yes, said that I da thing we ne, a child was on Gamia, Gaukan Jingu, Natana said to Kuni, before I let the Yaniga Satin be, Long Swemu Uni Alo, Kita Sanganjao, Mala Sashia Yeswene, Jinya Jemma, Pashibare. Pirao Zuya Lanyo de Aya. Yes, the next one in Mujitana and in it. COVID-19 jail. Pidure, Siwaya ya, Seda ya ya, Jate Jimyaza Shini Jingu, a tile of Giozi Wu, Natana Setakuni, January La, those at the Yaneti. Edo Musa, yes, Seda at those way moved the Unima, the young as a Uniti. Da Aka Jabing Wine, Mita Wusanga Apawi, Kinlo Queen, a Kame Pugabi Chibare. Yakuka, COVID-19 Kusa Yoga at the end. Anna, they say, oh, sweet, a sinjin may low yaddy jow. Pidure, Nizin and Nya, say Yokova, a tito kayani at the end. Lumu siwa guanya, Majozabu two gezwa, a tet a day, yin sign yara gala, chinira jow. A though amusa, yes, said that up, don't swim wood, that a kata thing win it, me down, wusanga, Natana said the kuni, before I let the yanima sabi. Now, Jet, Jinya Jet is on the Amatopian at JT, Twin Jemishi, Alonzo, King Lu Queen, a comet, you like the Elu, the Avare. Kita, Dutia the Mara, Mawin Kaipan, Usang Jimbare, Dida Zu Soya Pue, Siwe Messing. Tin Nin Zang, Natana Sati, Sompiacha Ea. Ain't no newsa, yes, said that I caught up thing we net. Mita Wunsang Larigu, those way move you need Alo Dread. Natana said the Kuni, before I let the Yaniga Satin Yi, Twin Chemshi, Kin Lo Queen, Akame Dujao, Simange, Banda Yene, Samu Wunjitana, Kita, Pirao Zuunji, Uti Tonanga, Jinya de Totavare. Dabi, Ain't no Mahode and Yusanya Dread, yes, said that I da thing we net. A child was on Gamia, Gaukan Jingu, Natana said to Kuni, before I let the Yaniga Satin be, don't swim who you need Alo, Kita Sangan Jow, Mala Sashia Yeswene, Jinya Jemma, Pashibare. He down so soya Lanyo de Aya, yes, the next swing Mujitana and in it. COVID-19 jail, Pidure, Siwaya ya, Seda ya ya. Jet Jimyaza Shini Jingu, a tile of Giozi Wu, Natana said Kuni, January La, those at the Yaneti. Ain't no Musa, yes, said that are those way moved the Unima, the young as a Uniti. That are Kaja thing we net, Mita Wusanga Apawi, Kin Lo Queen, a Kame Pugabi Chibare. Yakuka, COVID-19 Kusa Yoga at the end. Anna, they say, oh, sweet, a sinjin may low yaddy jow. Pidure, Nizin and Nya, say your goba, a tito kayani are at the Lumu siwa guanya, Majozabu two gezwa, a tet a day, yin sign yara gala, chinira jow. Ain't no amusa, yes, said that up, don't swim wood dread, that a kata thing win it, me down wusanga, Natana said to Kuni, before I let the yanima sabi. Now tet, Jinya jet is on the Amatopian at JT, Twin Jemishi, Alonzo. Kin Lo Queen, a comet, you like the Elu, the Avare. All
ောပါတမကဟာအာနာသိမ့်မှုနောက်ွယ်ကလူတွေကိုလာမဲ့တနည်းလာနေ့မတ်လ22ရက်မှာဒဏ်ခတ်ဖို့အတည်ပြုမယ်လို့ပြင်သစ်အစိုးရကပြောလိုက်ပါတယ်မြန်မာစစ်တပ်ရဲ့နောက်တိုးနှိမ်နှင်းမှုတွေကိုကြောက်လို့နိုင်တရားမျိုးကထောင်ချီတဲ့လူတွေထွက်ပြေးနေရချိန်မှာခုလိုပြောလိုက်တာပါတရင်ဘက်ကုံရက်ကသွေးစွန်းတဲ့နှိမ်နှင်းမှုတွေပြီးစစ်ကောင်စီကမြို့နယ်17မြို့နယ်မှာစစ်အုပ်ချုပ်ရေးဥပဒေပြဋ္ဌာန်းခဲ့ပါတယ်တနင်္ဂနွေနေ့ကနိုင်တရားမှာလုံခြုံရေးတပ်တွေကဆန္ဒပြပွဲတွေအတွင်းလူအယောက်40ကျော်တတ်ခဲ့ပြီးစစ်ရုံတွေအတော်များများမိရှုခံခဲ့ရပါတယ်ဒီဆုံးသူအတော်များများရဲ့မိသားစုတွေကမလ16ရက်မှာဇာပနပွဲတွေတက်ရောက်ခဲ့ကြတယ်လို့ရိုက်တာသတင်းဌာနကမလ18ရက်နေ့မှာအစီရင်ခံထားပါတယ်တနင်္သာရီတိုင်းဒဝယ်မြို့ကစစ်အာဏာရှင်ဆန့်ကျင်ရေးဆန္ဒပြတပိတ်ခေါင်းဆောင်တွေနေတဲ့အိမ်ကိုအကြမ်းဖက်စစ်တပ်နဲ့ရဲတပ်ဖွဲ့အင်အားအလုံးရင်းနဲ့ဝင်ရောက်စီးနင်းခဲ့တယ်လို့သိရပါတယ်ဝဲကျွန်းရက်ကွက်ကတပိတ်ခေါင်းဆောင်တွေနေတဲ့အိမ်ကိုအင်အားအလုံးရင်းနဲ့ရဲတွေကဝင်ရောက်ခဲ့ပေမဲ့ခေါင်းဆောင်တွေကတိမ်းလျှောက်သွားလို့လွတ်မြောက်သွားပါတယ်ခေါင်းဆောင်တွေမမီလို့အနီးဝန်းကျင်ကအမျိုးသမီးတွေနဲ့အမျိုးသားစုစုပေါင်း6ဦးလောက်ကိုဖမ်းသွားတယ်လို့ဆိုင်ကယ်တွေကိုလည်းတိမ်းသွားတယ်လို့ဆန္ဒပြကြောင်သားတဦးကပြောပါတယ်အဲ့ဒီနေအိမ်မှာစစ်အာဏာရှင်ဆန့်ကျင်ရေးဒဝယ်တပိတ်ကော်မတီကခေါင်းဆောင်10ဦးလောက်နေထိုင်တာလို့ဆိုပါတယ်ဒဝယ်မြို့မှာဒီကနေ့မနက်ကစစ်အာဏာရှင်ဆန့်ကျင်ရေးကျက်စပြင်းတပိတ်စစ်ကြောင်ဆက်လက်ဆန္ဒပြခဲ့ကြပြီးအကြမ်းဖက်ရဲနဲ့စစ်တပ်ကစောင့်ကြည့်တာတွေရှိပေမဲ့ပြစ်ခတ်ဖြုတ်ခွင်းတာမရှိဘဲအေးအေးချမ်းချမ်းပြီးဆုံးသွားတယ်လို့ဒေသခံတဦးကပြောပါတယ်မော်လမြိုင်မှာအာနာသိစစ်ကောင်စီလက်နက်ကင်တပ်ဖွဲ့ရဲ့အကြမ်းဖက်ပစ်ခတ်မှုကြောင့်မလ16ရက်နေ့ကကြဆုံခဲ့တဲ့အသက်21နှစ်အရွယ်မာတောက်ထွန်းရဲ့ဇာပနာကိုမလ18ရက်နေ့မှာမော်လမြိုင်ကပိနေကုံတုတ်တံမှာပြုလုပ်ခဲ့ပါတယ်။မာတောက်ထွန်းဟာပြီးခဲ့တဲ့ဖေဖော်ဝါရီ28ရက်ကမော်လမြိုင်ဈေးကျွရက်မှာစစ်အာဏာရှင်ကိုဆန္ဒပြရင်စစ်ကောင်စီတပ်ဖွဲ့ရဲ့အကြမ်းဖက်ပစ်ခတ်မှုကြောင့်တနက်ကြီးစံလဘင်းထိမှန်ပြီးစေကူတမှုခံယူနေစဉ်မှာတည်ဆုံသွားခဲ့တာဖြစ်ပါတယ်။စစ်အာဏာရှင်ဆန့်ကျင်ရေးတိုက်ပွဲဝင်ရမှာလူငယ်တွေအနေနဲ့မိမိအသက်အန္တရာယ်အတွက်အတက်နိုင်ဆုံးကာကွယ်ထားကြဖို့ကိုမောင်တောက်ထွန်းရဲ့မိသားစုဝင်တွေကတိုက်တွန်းလိုက်ပါတယ်။မိသားစုဝင်တယောက်လူပြောဆိုခံစားရတာပေါ့ဘယ်လိုပြောမလဲဒါတွေကမဖြစ်သင့်ဘူးလို့ကျွန်တော်တို့ထင်ပါတာအားလုံးကဒီဥစ္စာတွေဒီလိုမျိုးဖြစ်ခဲ့တာတွေကအကုန်လုံးနင့်နာစရာကြီးဘရုတွဲမှာကောင်းချင်းရှိဘူးအကုန်လုံးတရားနည်းပြီးတော့လည်းတိမယ်လို့ကျွန်တော်တို့ထင်ပါတာကိုတိုက်ပွဲဝင်ရင်တော့စောက်ဝင်ကြပါတော့ဒါပေမဲ့ကိုတတိနဲ့ကိုကိုတို့အန္တရာယ်မဖြစ်အောင်လို့ကိုအတက်နိုင်ဆုံးကာကွယ်ကြပါလို့ဒီလိုတော့ကျွန်တော်ပြောချင်တာအာနာသိန်းစစ်ကောင်စီတပ်ဖွဲ့ရဲ့ပြစ်ခတ်မှုကြောင့်လဘင်းထိမှန်ပြီးတည်ဆုံသွားခဲ့တဲ့မောင်တောက်ထွန်းကိုအာနာသိစ်အုပ်စုကအမှုဖွင့်အရေးယူတာတွေလှုံ့ဆော်ခဲ့ပါသေးတယ်။မော်လမြိုင်မှာတော့အာနာသိစ်ကောင်စီရဲ့အကြမ်းဖက်ပစ်ခတ်မှုကြောင့်တက္ကသိုလ်ကျောင်းသားတဦးအပါအဝင်တေဆုံးသူလူငယ်3ဦးထိရှိလာနေပါတယ်။ဒီရေးရရရောတာစိတ်မကောင်းဘူး။မိသားစုဘာရောတာ။ရှမ်းပြည်မြောက်ပိုင်းကြောက်မဲမှာစစ်အာဏာရှင်ဆန့်ကျင်ရေးတပိတ်စစ်ကြောင်းဟာအကြမ်းဖက်လုံခြုံရေးတပ်ဖွဲ့နဲ့ထိတိုက်မတိုးစီဘူးဆိုင်ကယ်စီးပြီးကြောက်ကြစနစ်နဲ့ဆန္ဒပြခဲ့ကြပါတယ်။ကြောက်မဲမြို့ပြင်ကျွဲကုန်းနောင်ပိတ်လေးမန်ခါဟိုင်ပုတောင်နောက်ကုန်းစာစတဲ့ကြီးရွာတွေကိုဒီနေ့မနေ့9ရက်ကနေ10ရက်ကျော်အထိလက်ပတ်ဆန္ဒပြခဲ့ကြပြီးဒေသခံတွေကလမ်းမေးကနေလက်ခုပ်တီးအားပေးပြီးအကျွေးမွေးတွေနဲ့အဲ့ခံခဲ့တယ်လို့ဆန္ဒပြသူတဦးကပြောပါတယ်2008ဖွဲ့စည်းပုံအခြေခံဥပဒေဖျက်သိမ်းပေးဖို့မတ်လ18ရက်နေ့ညပိုင်းမှာမော်လမြိုင်ကမူလငွေတွေဟာမိရှို့ဆန္ဒဖော်ထုတ်ခဲ့ကြပါတယ်စစ်တပ်ကရေးဆွဲထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေဟာအာဏာရှင်စနစ်ကိုသက်ဆိုးရှင်းနိုင်တဲ့အတွက်ကြောင့်မိရှို့ဆန္ဒဖော်ထုတ်ရတာလို့ဦးဆောင်သူမူလငွေတဦးက DPP ကိုပြောပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်မှာတော့မော်လမြိုင်ကမူလငွေတွေလမ်းပေါ်ထွက်ဆန္ဒဖော်ထုတ်ခဲ့ကြပြီးအခုနောက်ပိုင်းမှာတော့
အကျန်းဖက်စစ်တပ်နဲ့ရဲတပ်ဖွဲ့ချစ်ခတ်ဖြိုခွင်းနာတွေကြောင့်ကြောက်ကြစနစ်နဲ့ဆန္ဒဖော်ထုတ်လာနေကြပါတယ်။မြောက်ဦးမြို့နယ်တင်ညိုဒုက္ခသည်စခန်းမှာမလ18ရက်ည8နာရီကျော်လောက်ကနေအိမ်900လောက်မိလောင်ဆုံးရှုံးကနှစ်ဦးဒဏ်ရာရရှိခဲ့တယ်လို့ရခိုင်ပြည်နယ်မိသက်တပ်ဖွဲ့ကနေသိရပါတယ်။မိထွန်းထားတဲ့ဖျောင်းနိုင်လဲကြပြီးမိုးကထရန်ကနေတဆင့်ကူးဆက်လောင်ကျွမ်းခဲ့တာလို့ပြည်နယ်မိသက်တပ်ဖွဲ့ကထုတ်ပြန်ထားပါတယ်။မိလောင်ကျွမ်းတဲ့နေရာကိုမြောက်ဦးခရိုင်နဲ့မြို့နယ်မိသက်တပ်ဖွဲ့ကမိသက်တပ်ဖွဲ့ဝင်အယောက်20အရင်မိသက်တပ်ဖွဲ့ဝင်15ဦးမိသက်ရင်သုံးစီးနဲ့တွားရောက်ငင်းသက်ခဲ့ရာည9နာရီကျော်လောက်မှာမိငိမ့်ခဲ့တယ်လို့သိရပါတယ်။ဒဏ်ရာရရှိသူ2ယောက်ကိုတော့တင်ညိုတိုက်နယ်စေယုံမှာဆေးကုသပေးနေပြီးမစိုးရိမ်ရဘူးလို့သိရပါတယ်။ညဦးမျိုးနဲ့တင်ညိုစစ်ဘေးရှောင်ဒုက္ခသည်စခန်းမှာကျေးရွာပေါင်း73ရွာကလူဦးရေ3355ယောက်နဲ့အိမ်နောက်စု855စုနေထိုင်နေတဲ့အနက်လူဦးရေ2900ကျော်မိဘသင့်ခဲ့တာလို့သိရပါတယ်။လက်တလုံးမှာမိဘသင့်စစ်ဆောင်ပြည်သူတွေကိုနှိဆက်ရာဖုန်ကြီးကျောင်းတွေမှာနေရာချတာပေးပြီးယာယီရွက်ဖြင့်မိုးကတဲနဲ့ထားရှိနိုင်အောင်စီစဉ်နေတယ်လို့သိရပါတယ်။ဝိလေလူအဖွဲ့အစည်းမြန်မာဖောင်ဒေးရှင်း OSM ကဗန္ဒာရေးမန်နေဂျာဖြူပပတော်ကိုချက်ချင်းလွှတ်ပေးဖို့ဖွင့်လင်းလူအဖွဲ့အစည်းဖောက်ဒေးရှင်း OSF ကမလ18ရက်မှာတောင်းဆိုလိုက်ပါတယ်။သူအဖက်ခံရတဲ့အတွက်နက်နက်ရှိုင်းရှိုင်းစိုးရိမ်နေစစ်အာဏာပိုင်တွေကတခြားဝန်ထမ်းတွေကိုစစ်ဆေးဖမ်းဆီးဖို့ကြိုးစားနေတယ်ဆိုတော့အစီရင်ခံစာတွေကြောင့်ထိတ်လန့်တုန်လှုပ်သွားရတယ်လို့လည်း OSF ရဲ့ဆက်သွယ်ရေးရုံးကပြောခဲ့ပါတယ်။ဖွင့်လင်းလူအဖွဲ့အစည်းဖောင်ဒေးရှင်းဟာမြန်မာနိုင်ငံမှာဒီမိုကရေစီအရေးစီရင်လှုပ်ရှားမှုတွေအတွက်ပံ့ပိုးနေတာဆယ်စုနှစ်ချီနေပါပြီ1990ပြည့်လွန်နှစ်တွေကတည်းကအခုထိဒီဖောင်ဒေးရှင်းဟာကျောင်းသားတွေအတွက်ပညာသင်စုတွေနဲ့သင်တန်းတွေပေးနေခဲ့တာလို့ Global News Wire သတင်းဌာနကအစီရင်ခံပါတယ်2019ကစပြီး OSM ကကျညာရေးနဲ့ကျန်းမာရေးစောင့်ရှောက်မှုနယ်ပယ်တွေကိုတိုးချဲ့တာတွေအပါအဝင်မြန်မာနိုင်ငံနဲ့ပြည်သူတွေရဲ့အကျိုးစီးပွားအတွက်သက်ဆိုင်ရာအာဏာပိုင်တွေနဲ့အရက်ဖက်လူအဖွဲ့အစည်းတွေနဲ့အလုပ်လုပ်ခဲ့ပါတယ် OSM ဟာဘဏ်ကနေသူတို့ရန်ပုံငွေတွေကိုထုတ်ယူပြီးတရားမဝင်တဲ့လုပ်ရက်တွေလုပ်ခဲ့တယ်ဆိုတဲ့စွပ်စွဲချက်အပါအဝင်စစ်တပ်ကဆွဲဆိုတဲ့ကိစ္စတွေကအမှားတွေလို့လည်း OSF ကပြောပါတယ်ဒီရန်ပုံငွေတွေအားလုံးကို OSM ရဲ့ရီမန်းချက်ဘောင်တွင်းကနေအပြည့်အဝသုံးခဲ့တယ်။စစ်အာဏာသိမ်းချိန်မှာမီဒီယာဆက်သွယ်ရေးနဲ့ဗန်စနစ်တွေကန့်သတ်ခံထားရလို့ DSM ဟာလုပ်ငန်းလက်ပတ်ရေးအတွက်လူတဲ့ရန်ပုံငွေတွေဘေးကင်းအောင်အမြန်လှုပ်ရှားခဲ့တယ်။အာဏာပိုင်တွေမှာ DSM ရဲ့ဘေးပန်အကောက်ထဲကငွေကိုမှသိမ်းဆဲထိမ့်သိမ်းဖို့တရားဝင်အခွင့်အရေးမရှိဘူး။OSM ကိုပိတ်ထားတယ်ဆက်လဲပိတ်ထားမယ်လို့ OSF ကပြောပါတယ်ဖြူပပတော်ကိုချက်ချင်းလွတ်ပေးဖို့နဲ့တခြားဝန်ထမ်းတွေကိုအခြေအမြစ်မရှိစွပ်စွဲတာတွေရုတ်သိမ်းဖို့ကျွန်တော်တို့ဆော့ဩတယ်လို့လည်း OSF ရဲ့ဆက်သွယ်ရေးရုံးကစာထုတ်ထားပါတယ်ကရင်ပြည်နယ်ဖအံမြို့တွင်ကကြီးရွာတုတ်တန်တွေမှာမလ18ရက်ညပိုင်းကစီအာနာရှင်ကြဆုံရင်ညတပိတ်နဲ့ဘီထွန်းစုတောင်ပွဲကိုဂျီဇက်လူငယ်တွေကပြုလုပ်ခဲ့ကြပါတယ်သူတို့တုံ့ပြန်တွေမှာမီထွန်းစုတောင်ကြသလိုတွေးကြော်တန်တွေနဲ့ငင်းချင်းစွာဆန္ဒပြခဲ့ကြတာပါခအမျိုးပေါ်မှာဆန္ဒမပြနိုင်အောင်စစ်ကောင်စီရဲ့တပ်နဲ့ရဲတွေကဆန္ဒပြသူတွေကိုနေဘက်ညဘက်တွေမှာလိုက်လံဖမ်းဆီးနေတဲ့ကြားကစစ်အာနာရှင်ကြဆုံရေးအတွက်ကြောက်ကြစနစ်နဲ့လူအင်အား100ကျော်ဟာဆိုင်ကယ်တွေနဲ့ခအံမြို့တွေမှာငင်းချင်းစွာလှည့်လည်ဆန္ဒပြခဲ့ကြပါတယ်။ကချင်ပြည်နယ်ဝန်းညင်းခရိုင်ဖားကန်းမြို့နယ်တွင်ကတိုက်ခိုက်ရေးရဲတပ်ရင်စခန်းသုံးခုကိုကချင်လွတ်မြောက်ရေးတပ်မတော် KIA ကဒီနေ့မနက်အစောပိုင်းတနာရီလောက်ကလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဒေသခံတွေစီကသိရပါတယ်။မင်းညားကဖားကန်းတစ်ခုလုံးတနတ်တန်တွေစူညံနေခဲ့ပြီး
မိုးလင်းကနေမှတနတ်တန်တွေတိတ်သွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်တိုက်ခိုက်ခံရတဲ့ရဲတပ်ရင်စခန်းတွေကတော့နတ်မော်ကြီးရွာနာကတပ်စခန်းမော်လကင်ရွာနာကရဲတပ်ရင်စခန်းမိုးကရွာနာကစိန်လုံးရဲတပ်ရင်စခန်းတွေဖြစ်တယ်လို့သိရပါတယ်တပ်စခန်း၃ခုကိုတိုက်ခိုက်ခံခဲ့ရတာဖြစ်ပြီးနှစ်ဖက်ကြဆုံမှုတွေကိုမသိရှိရပေမဲ့မော်လကင်ရဲစခန်းကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တာကြောင့်မော်လကင်ရွာသားရခိုင်မျိုးသားတဦးထိခိုက်ဒဏ်ရာရခဲ့ပါတယ်လက်မှာလက်နဲ့ကြည်ကြည်စထိမှန်တာဖြစ်ပြီးစိုးရင်စရာမရှိပဲဖားကမ်းမျိုးပေါ်မှာစေကူတမှုခံယူနေပါတယ်အဲ့ဒီစခန်းတွေကိုတိုက်ခိုက်နေတဲ့ညတနအီကျော်အချိန်မှာပဲစိတ်မူကြီးရွာကအေယာဝရီဘန်အနီးမှာဘုံတလုံးပောက်ကွဲခဲ့တယ်လို့ဆိုပါတယ်ဖားကမ်းမျိုးနဲ့အတွင်းမှာမလဒုတိယပတ်ကစပြီးတက်မတော်နဲ့ KIA တို့စစ်ရေးတင်းမာလာခဲ့ပြီး KIA ဘက်ကတက်မတော်စခန်းနဲ့တိုက်ခိုက်ရင်ရဲတပ်ရင်စခန်းတွေကိုဝင်ရောက်တိုက်ခိုက်ခဲ့တာစခန်း၄ခုရှိသွားပြီလို့သိရပါတယ်မလ၁၈ရက်နေ့လယ်တနာရီမှာစိတ်မူကြီးရွာမှာကျူဇိုပါဤဆိုင်းဘုတ်အနီးမှာဘုံတလုံးထပ်မံပောက်ကွဲခဲ့ပြီးလူတယောက်မှထိခိုက်ဒဏ်ရာရတာမရှိခဲ့ပါဘူးကချင်ပြည်နယ်ဖားကန်ကျောက်စိန်တွင်ဒေသမှာKIA အာနာသိန်းစစ်ကောင်စီလက်အောက်ခံတပ်မတော်တို့စစ်ရေးတင်းမာနေတဲ့ကြားကစစ်အာဏာရှင်ဆန့်ကျင်ရေးလူထုလှုပ်ရှားမှုဆန္ဒပြပွဲတွေကိုဆက်လက်လှုပ်ဆောင်နေကြပါတယ်။ဟာကတ်မြို့ဝိခကျေးရွာနဲ့တာမခန့်ကျေးရွာတွေမှာစစ်အာဏာရှင်ဆန့်ကျင်ရေးလူထုလှုပ်ရှားမှုဆန္ဒပြပွဲတွေကိုလူဦးရေရပောင်းများစွာကဆန္ဒဖော်ထုတ်နေကြတာဖြစ်ပါတယ်။မလ14ရက်နေ့ဟာကတ်မြို့မရှိကထောင်ရပ်ကွက်မှာငြိမ်းချမ်းစွာဆန္ဒပြနေတဲ့ပြည်သူတွေကိုရဲတပ်ဖွဲ့ကကြီအစ်စ်တွေနဲ့တိုက်ခတ်ဖြိုခွဲခဲ့လို့အသက်30အရွယ်ရှိမိုးကောင်းစာတိကိုကျော်လင်းထိုက်ကတေဆုံးသွားခဲ့ပါတယ်။မလ3ရက်နေ့ကစပြီးရဲတပ်ဖွဲ့ကကြီစံအစ်စ်တွေနဲ့တိုက်ခတ်ဖြိုခွဲနေတဲ့ကြားကပဲဖားကန်းမြို့မှာရှိတဲ့ပြည်သူတွေဟာစစ်အာဏာရှင်ဆန့်ကျင်ရေးလူထုလှုပ်ရှားမှုတွေကိုစီမီသပိတ်လူမဲ့သပိတ်ပိုစတာသပိတ်လမ်းလျှောက်တဲ့ဘိတ်ဆိုပြီးပုံစံမျိုးစုံနဲ့စစ်အာဏာရှင်ကိုဆန့်ကျင်နေကြတာဖြစ်ပါတယ်။ကချင်ပြည်နယ်ဖားကန်းဟာလက်ရှိအချိန်မှာဖားကန်းမြို့အနီးတစ်ဝိုက်အာဏာသိမ်းစစ်ကောင်စီရဲ့တပ်မတော်နဲ့ကချင်လူမျိုးရေးတပ်မတော်တို့စစ်ရေးတင်းမာနေပြီးပောက်ကွယ်မှုတွေလည်းဖြစ်ပွားနေပါတယ်။